ตัวนี้เนี่ยเราก็อธิวันนั้นเลยเป็นในพี่อ่ะเนาะจ้ะแล้วนั้นสู้เลยอธิวันก่อนเนาะเชียร์ไหมนั้นเลยอ่ะเนาะแล้วมีรูปเป็นนั้นสู้ว่าตัวแกนั้นอยู่ในส่วนนี้ก่อนเนาะอะกูนั้นสู้การอย่างซีรีส์เนี่ยเราต้องเล่นกูรอดเด่นเนี่ยบ่เนาะส่วนประเทศเด่นเนี่ยเราเสร็จตัวมาเปลี่ยนก่อนเนาะ กูไอซีวีซีใหญ่ท่าเลยใช่ไหมแล้วย้ายไม่หาเลยใช่ไหมเนาะส่วนนั้นสุดเลยโซเชียลมีเดียมาปงเลยเต็มไปเลยแต่แม่กูว่าเลยเต็มเลยใช่ไหมกูการอะไรกูอะไรสมัยเด็กเต็มเลยขาดใจแล้วเนาะประเทศเต็มเลยเสร็จเต็มไปแล้วนั้นสุดจะรอนั้นสุดเย่หัวปงสันได้บ่เนาะนั้นสุดซาเลกาตัวนั้นสุดปงมันลีเนี่ยอีซีเลเวลตัวเลยปงสันนั้นส่วนนี้แล้วมีเลเวลตัวแล้วเนาะ นั่นสู้ที่ประเทศเดียร์นั่นสู้ชุดประเทศเดียร์จ้าเลยนั่นสู้อันนี้เป็นยาวชิบอยู่อาเปียประเทศเดียร์ที่เดียร์ตัวจังโมนั่นสู้โอ้นั่นสู้ปงมันนั่นเป็นอะไรลูกศิษย์โซเชียลมีเดียนั่นสู้เพจกันเลยเฟซบุ๊กเพจกันนั่นสู้คุณมาตรงอะไรมาคุณเป็นอะไรมานั่นสู้ซาตรงมานั่นสู้นั่นสู้ไอ้มาจังเกงอาเปียฟอลโล่เดียร์ประเทศเดียร์ไอ้นั่นสู้ทีวีตาที่ลูกเป็นยาวอาเปียบีตาประเทศเดียร์บ่เนาะส่วนไอ้ที่มานั่นสู้เพจกู สัตว์ตัวมีส่วนใช่ไหมนั่นสู้ฟอลโลว์อะไรอะไรมันตัดตลาดบ่เนาะตัดตลาดส่วนไอ้ทีวีตาประเทศเดียร์ลาบิโอฟอลโลว์เลยจ้าเนาะส่วนนั่นสู้เดียวชนะจ้านั่นสู้เรามีเฟซบุ๊กมาอะไรทุกคู่เป้าลงไลน์ลงนั่นสู้ลาบิโอนั่นสู้อะไรเป้าตัวทำอยู่เราไม่หอบบ่เนาะนั่นสู้นั่นสู้สาเรียนั่นเป็นอย่างตะคุณเนี่ยยัดที่ไลน์หรือเพื่อจะจะมานั่นสู้อาเปียประเทศเดียร์นั่นสู้ไอ้ที่ลูกเป็นยาวชิลูบ่เนาะนั่นสู้ชิลูอาเปียประเทศเ
body size จังบ่เนาะ body size ก็เลยอะหนูติ๊กๆกวยเลยสอเลยอะไรเลยสอแล้วตึกพี่แล้วก็ผิดตาจริงๆอะไรไม่ติดตาออกถึงมาอะไรเลยสอแต่แม้นึกเถินน่ะกูก็รอติดไปแน่ๆเลยจี้ล่ะเนี่ยแม้จี้ล่ะเนี่ยไม่รอดป่ะเนาะดีอะเปลี่ยนไมค์เนาะไม่ติดป่ะเนาะだแม้โหကိုရဲ့ပေါ့နော်အဲ့လိုမျိုးစတမနာတော့တည်ရမလားအဲ့လိုမျိုးခန္ဓာရှိမှုတွေကတော့နည်းတော့ကြာလာပေါ့နော်ငယ်တုန်းကဆိုလို့ရှိရင်တော့အလုပ်ဘလောက်လုပ်လို့အလုပ်လဲလုပ်နိုင်တယ်တကယ်ချင်းနည်းနည်းလဲသွားနိုင်တယ်ပေါ့နော်နောက်နေ့ကျရင်သွားရင်လဲအလုပ်ပြန်လုပ်နိုင်တယ်အဲ့လိုမျိုးပေါ့အဲ့စတမနာရှိရပေါ့နော်အခုကျတော့နည်းနည်းကြီးလာတဲ့အခါကျတော့အသက်9နှစ်လောက်အဲ့လိုမျိုးကွာသွားတဲ့အချိန်ကျတော့အဲ့လောက်ကြီးမခံနိုင်တော့ဘူးပေါ့နော်နည်းနည်းပိုပင်မန်းလာတယ်ကျန်းမာရေးအရာတော့အဲ့လိုလေးတော့ဖြစ်လာပေါ့နော်ဆိုတော့အဓိကတော့ထင်ပါတယ်ဒီလိုမျိုးပေါ့နော် gym ဘက်ကိုပို့ပြီးတော့အချိန်ပေးရမယ်ပေါ့နော်အဲ့ဒီတစ်ခုတော့အဲ့ဒီတစ်ခုတော့လိုအပ်မယ်ချင်တယ်အသက်အရွယ်ရလာနေအများတော့အဲ့ဒါကိုဆက်ထိန်ဖို့ကြောင်းလေဟုတ်ပါတော့အဲ့နှစုအစတည်းကတော့ပေါ့နော်ဒီနှစုနည်းနည်းဝတ်စားစီရင်မှုအပိုင်းလေးနှစုဝါသနာပါတယ်နှစုလည်းအဲ့လိုမျိုးဝတ်ဝတ်လို့ရှိရင်ပေါ့နော်နှစုကအဲ့ဒီ style တို့ဘာတို့အဲ့လိုမျိုးအဲတွဲရတာပေါ့နော် life pattern တွဲရတာအဲ့လိုမျိုးလေးငငယ်လေးကကြိုက်တယ်ပေါ့နော်ကြိုက်တဲ့အခါကျတော့ဒီ fashion ဘက်ကလည်းငငယ်လေးကဝါသနာပါတော့လေနှစုကစကားနဲ့ character တစ်ခုဆိုလို့ရှိရင်အဲ့ character နဲ့ life pattern တဲ့ဝတ်စားစင်မှုမျိုးလည်းလည်းဆိုစဉ်းစားရပေါ့နော်အဲပုံမှန်ဆိုလို့ရှိရင်တော့ဒါ stylist အပိုင်းပေါ့နော်ဒါတွေက styling အပိုင်းဆိုတော့ဒါပေမဲ့လည်းဆိုတော့ဒီအမြဲတမ်းကျတော့ stylist ကကားတိုင်းကကျတော့မရှိဘူးဆိုတော့အဲ့မျိုးစရင်လည်းဆိုတော့လည်းကိုယ်တိုင်ပေါ့နော်စဉ်းစားရလုပ်တယ်ပေါ့နော် character တစ်ခုရပြီဆိုတော့ねသူနဲ့လိုက်မဲ့အဲ့လိုမျိုးဝတ်စားစင်မှုနောက်တစ်ခုကျလည်းဆိုတော့အစားဆိုနားမလဲပေါ့နော်နောက်ပိုင်းကျဘယ်လိုနားလဲွားလဲဆိုတော့ဒါအဲ့တော့နှစ်စုခုခုဆိုမင်းရဲ့ setting ကဘယ်လိုမျိုးလဲပေါ့နော်ဘယ်လိုမျိုးရိုက်မှာလဲဥပမာကျတော့တထေးသမီးလို့ပြောတထေးသမီးဆိုတာဘယ်လိုမျိုးနေရာမှာရိုက်မဲ့တထေးသမီးလဲဘယ်လောက်ထိဘယ်လိုလဲပေါ့နော်နှမဆိုလို့ရှိရင်ကိုကမှန်းမိစီစဉ်ထားလိုက်တခါလေကျရင်တို့ရိုက်တဲ့နေရာနဲ့တို့ရိုက်တဲ့အိမ်နေရာကြောင့်မလိုက်ဘူးပေါ့နော်မလိုက်လို့ရှိရင်ပြိတ္တနေနဲ့ကြည့်လို့မကောင်းပေါ့နော်အဲ့လိုမျိုးလည်းဖြစ်တာပေါ့ဆိုတော့အဲ့လိုမျိုးလေးတော့ဟိုရိုက်ကူးမဲ့ပုံစံနဲ့ရိုက်ကူးမဲ့ဟိုအနေနဲ့ဟိုချိန်ပြီးတော့နှစ်စုဝတ်တယ်ပေါ့နော်အဲ့လိုလေးတော့နှစ်စုကအဂူတစိုက်လို့ဖြစ်တယ်ဟုတ်ပါလေဟိုစိတ်ကောနဆုကနည်းနည်းလေးဟိုအေးအေးလေးအဲ့လိုမျိုးစိတ်အေးအောင်နေတက်လို့လာတော့မတည်ဘူးနော်နဆုအဲ့လိုပါအဲ့လိုတော့ထင်တယ်နဆုကကျတော့ဟိုဘယ်လိုပြောရမလဲအေးအေးစစ်စစ်နေတက်တယ်အဲ့လိုပြဿနာတွေပါတိတ်ပြီးတော့အဲ့လိုမဖြစ်တတ်ဘူးပေါ့နော်ဆိုတော့အဲကိုစိတ်ကောကိုအေးအောင်နေရဆိုတော့လေအဲ့ဒါလေးလည်းဆိုင်လာတော့မတည်ဘူးနော်ကျန်တော့နဆုမတည်ဘူးတော့အဲ့လိုမျိုးမျက်နှာတွေပါမအိုရပါနဆုဟို skin care ရတော့လုပ်skin care လည်းလုပ်တယ်ပေါ့နော်နောက်တစ်ခါကျနဆုကိုလုံး sorry ကိုလုံးဒီ size ကပေါ့နော်ဒီလိုမျိုးတေးရဲထဲမှာပါတဲ့အတွက်နဆုတိတ်မကြီးရဲ့ပုံဖြစ်နေရတာတော့မတည်ဘူးနဆုသဘောကြပါတယ်နဆုကိုခန္ဓာကိုသဘောကြရပါဘယ်လိုဆိုနဆုထင်တာပေါ့နော်နဆုလူတယောက်ကခန္ဓာကိုသိရကြည့်ရမစားရင်ပေါ့နော်ခန္ဓာကိုအချိုးကျဖို့အရေးကြီးရပါနော်ခန္ဓာကိုအချိုးကျလို့ရှိရင်ကျတော့တဝတ်ပုံစားပုံဝတ်တက်တယ်ဆိုရင်သူကကြီးလို့လာတယ်ပေါ့နော်အချိုးကျတော့ကိုခန္ဓာကြီးဘယ်လိုပြောမလဲအရက်ရှည်ပေမဲ့ကိုခန္ဓာကြီးနေရရှိ proportion မညီရဟာရပါဆိုတော့နည်းနည်းဝတ်စားဝတ်ရခက်တယ်ပေါ့နော်အဲကြောင့်မလို့ခိုင်းကျန်ချိုးကျ gym လုပ်တာပေါ့နော်မအပေါ်ပိုင်းကြည့်ပြီးအောက်ပိုင်းသေးနေရဆိုအောက်ပိုင်းကလည်းနည်းနည်းတင့်ပြီးအပေါ်ပိုင်းကလည်းနည်းနည်းလေးညှိရပါတော့ဆိုတော့ gym နေပါရတော့လိုအပ်တယ်ပေါ့နော်ဆို
တော့အဲကိုနေစုကိုခန္ဓာ size ကိုလည်းစိုက်ပြီးတော့အဲ့လိုမျိုးကြီးတော့နေစုဟိုကလေဟိုအဲ့လိုမျိုးကြီးတော့ဒီပေါ့အနေနဲ့အများတော့ဘာပဲပြောလို့အရွယ်တော့ရောက်လာပြီပေါ့နော်ဒါကတော့ခေါင်းထဲမှာတော့ရှိရဲဒါပေမဲ့စဉ်းစားနေပြီလားဆိုတော့မစဉ်းစားသေးပါဘူးဟုတ်ငွေတော့ငွေငွေသေးရလို့တော့မတွေးပါဘူးနေစုတော့ဒီလိုရွယ်ရတော့ပေါ့နော်သူ့အနေနဲ့သူ့ရွယ်နဲ့သူတော့ရောက်လာပြီပေါ့နော်ဒါကတော့လက်ခံပါလေနေစုငွေသေးရလို့လည်းမပြောပါဘူးပေါ့နော်ဒါပေမဲ့လည်းဟိုလောလောဆယ်အေးမှာကျတော့နေစုတော့ဒီအဲဘယ်လိုပြောမလဲအပြင်တမန်မင်းကလေးဆိုရင်တော့ပေါ့နော်ဒါကတော့ဟိုအစီအစဉ်ဆွဲမယ်မိဘရင်နဲ့တိုင်မယ်အဲ့လိုမျိုးတွေပေါ့ဆိုတော့လေအခုကျတော့နေစုကျတော့ဟိုလုံနေရလဲမင်းသမီးဆိုတော့လေနေစုအကယ်၍ဟိုအိမ်တော်အိမ်တော်ရေးကိစ္စကိုပေါ့နော်စဉ်းစားမယ်အဲအကယ်၍ဆုံးဖြတ်လိုက်ပြီးယူမယ်ဆိုရင်တော့ဒါကတော့ကျင်းတည်ရယ်ပြဿနာတွေကတော့တည်နော်အဲနဆိုတော့အနုပညာသမားရဲ့ကြာပါရှိလဲဆိုတော့ risk တခုတော့ရှိတယ်ခေါင်းကအမပြောသလိုပေါ့နော်အိမ်တော်ပြုတ်လိုက်လို့ရှိရင်ဒီဘက်မှာပေါ့နော်အဲကိုယ့်ရဲ့ career ကိုလာထိခိုက်မလားအဲ့လိုမျိုးလေးတော့ရှိရယ်ပေါ့နော်တောင်ဆိုလို့ရှိရင်တော့ကိုယ်မျက်စိမိတ်ပြီးတော့သွားပြီးတော့လက်ထပ်လို့မရဘူးပေါ့နော်အဲ့လိုမျိုးလေးတော့ရှိရပေါ့ဥမာအပြင်တမန်လူတယောက်ဆိုလို့ရှိရင်တော့ဒါကတော့ပို့ပြီးတော့လွဲကူတာပေါ့နော်နဆိုတော့ကြာနည်းနည်းလေးရဲ့စဉ်းစားရတယ်နောက်တစ်ခုကျတော့ကိုကဒီလူတယောက်ကိုဟိုလက်ခံပြီးတော့လက်ထပ်လိုက်ပြီးဆိုရင်ဒါကကောင်းတော့တိုင်းမြေတော့တိသွားမှာဖြစ်တဲ့အတွက်ကြောင့်ကိုကတည်တည်ချာလေးတော့ဟိုစဉ်းစားရပါတော့ဒီလူကိုတကယ်ချစ်တဲ့လူကကိုကတော့တကယ်ချစ်နိုင်မှာပေါ့နော်အကုန်လုံးစဉ်းစားရတာပေါ့ဟုတ်ကဲ့ဆိုတာလေဟိုတိုသိပ်ဘယ်လိုပြောရမလဲဟိုလိုမျိုး secret ထားတာလည်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုး silent တွဲတဲ့တဲမှာလည်းမပါဘူးပေါ့နော်နေစုအဲ့လိုမျိုးနေစုရဲ့ပုံစံကအဲ့လိုမျိုးပဲနေစုကနေတတ်တာပေါ့နော်နေစုအကြောင်းတည်းကလည်းအဲ့လိုမျိုးပဲဟိုနေစုမင်းသမီးမဖြစ်ခင်ကလေးကပေါ့နော်နေစုကအဲ့လိုမျိုးပုံနေပါတိတ်ပြီးတော့အဲ့လိုမတင်တတ်ဘူးပေါ့နော်ဒီစားရပိုင်းနဲ့ပုံမတင်တတ်ဘူးနေစုအဲ့လိုရီးစားပေါ်ပေါ်နေချင်းရီးစားတယောက်ဖြစ်နေတော့မှနေစုအဲ့လိုမျိုးပုံနေပါတယ်တိတ်မတင်ခဲ့ဘူးပေါ့နော်ဆိုတော့ဟိုအဲ့လိုမျိုးပုံတင်ပြီးတော့ attention ယူလာပါတယ်နေစုတိတ်တော့နေစုရဲ့ပုံစံမဟုတ်တဲ့အတွက်ပေါ့နော်ဆိုတော့နေစုကကျတော့ဘယ်လိုပြောမလဲတချို့တွေကျတော့လဲဩသူကမင်းသမီးတယောက်ပေါ့ဒီဟာနဲ့သွားလိုက်ပေါ့ marketing ပေါ့အဲ့လိုနေစုကျတော့အဲ့လိုမတွေးပေါ့နော်နေစုကျတော့နေစု relationship က relationship တသက်ပေါ့နော်အဲ့လိုတီးတန့်လေးဖြစ်ချင်တာပေါ့နော်အဲ့လိုမျိုးလေးအကြောင်းကိုပါပါတယ်ဒါနန်းစုရဲ့တယောက်တည်းပေါ့နော်နန်းစုရဲ့ဒီနန်းစုရဲ့အယူဆပေါ့နော်ဒါတော့သူများနဲ့တူချင်မှတူပေါ့နော်နန်းစုကြောက်အဲ့လိုမျိုးလေးတော့လုပ်ပေါ့နော်ဒီလူညာလုပ်ပေါ့အပြည့်ဝနားလည်ပေးနိုင်တယ်လို့ဖြစ်ရမယ်နောက်တော့အဲနန်းစုကိုလည်းအပြည့်ဝပေါ့နော်အဲချစ်ရမယ်နားလည်ရမယ်ပေါ့နော်အဲ့လိုမျိုးလူပဲနန်းစုကတကယ်တမ်းယူမယ်ဆိုတော့ဒီဖြစ်ပါပေါ့နော်အဲ့ဒါတော့နန်းစုကနန်းစုကိုယ်တိုင်ကပြောလို့မရသေးပါဘူးလူပြောရင်ဖြစ်လဲဆိုတော့ပျော်ပါပဲလေသူ့နားမှာပဲနေရောတသက်လုံးတဲ့ပြည်တည်းနဲ့ညံချပေးတဲ့အပိတိုင်းအတွက်နဆွာလည်းချစ်ပါလေတဲ့ညံလည်းကြိုးစားတော့ပါဦးမယ်